撒那个膏，耶稣的一个一片膏，一米一米五米，老老乌鸦都叫死，给来是一米一个骨头呢，老老乌鸦都叫死。
tao sẽ lấy tơ lại sẽ lấy cùi lại cao lại cái lửa vậy cho nó lưu giao cái gì cá này mồi lục khăn này giao ô đồ ăn cám chỉ sau đó anh lưu tua vậy trái tua vậy ai bạn có phía sức khô bị bẹn anh nghe anh yết sức cô đại anh ấy lưu tua là vừa mà chúng ta để thông sản đại về lưu tua bị đó phía sức khô à để ta xin à để rồi trong một lúc gần nếu mà bạn là chỉ là xin lúc gần nếu lấy sức tích của phật chỉ phật chỉ lúc gần nếu lấy sức tích tôi nào lúc gần nếu lấy sức tích phật bảo mi ba đô đi yêu sư đi miêu đồ qua nhà ya mi hà lâu lên nam lý sư đi lý sư đi một phát đại tâm an đồn ni lý sư đi lý sư đi đúng không phát đắc khả quê bố Giêsu lên tòa nhà Giêsu cô đại chú lúc miêu đi thông đan sinh là tại lâu lắm lâu lắm lúc đấy Giêsu lên chú về chú lên thông gia này cũng lâu rồi đấy chị chú cái lê quá đó đã cho chú thông gia cũng lấy sau về sự đạo của lúc gần đi của chị chứ lúc gần khai nhi đêm mà à phải nghe nó sẽ to nó sẽ đi của những bà lạc nó sẽ đi sorry lúc gần nít nó sẽ đi bà bảo
ไม่ยื้อเฉ่นตักกูไม่ป้ายชาตักกูไต่เหงเลยดิบ้าดิกาเป็นไล่ลงเปียเอาล่ะเอาล่ะ
အဲ့တော့ယေရှုကငယ်စဉ်ကငယ်နေအချိန်ကပိုင်ချနိုင်လားပိုင်ချနိုင်လားမပိုင်ချတတ်သေးမပိုင်ချတတ်သေးမိဘတွေကလည်းသူ့ကိုလိုက်ပြီးတော့ယူဆိုင်ပြရငယ်ငယ်လေးအချိန်ဒါဆိုသူကျွန်တော်တို့လုံလုံလူဟုတ်လားဟုတ်လားလူကဝေးတဲ့လူမဟုတ်ဘုရားကဝေးပေးတဲ့လူဖြစ်လူတော့လူပဲလူကဝေးတဲ့လူမဟုတ်ဘုရားကဝေးပေးတဲ့လူဖြစ်တယ်ဒါကြောင့်သူကြည့်မပိုင်ချနဲ့ငင်းငယ်လေးတော့မိဘတွေကပြောပြဒါနဲ့တရက်ကြတော့သူ့အသက်ဆက်နဲ့နေဥဒ္ဓမာဖတ်သွားပြီရှင်လူကခန်းကြီးနဲ့ကြည့်တော့ဒီဟာတမန်တော်ဖြစ်နေတယ်လူကာဖြစ်ရဆိုတော့လူကာခန်းကြီးနှစ်မှာပတ်သက်ခါပွဲတော်တော့နောက်ဆုံးသူပြန်လာတဲ့အခါမှာအသက်ဆက်နှစ်နှစ်ရှိအသက်ဆက်နှစ်နှစ်သူပြန်လာသူအဖေရဲ့အမေရဲ့သူပြန်လာပြန်လာတော့လမ်းမှာသူပြောက်သွားစီအတနာကြံခဲ့ပြန်သွားခေါ်လာခေါ်လာပြီးတဲ့နောက်ပိုင်းယေရုရှလင်ရောက်တော့ကျမ်းစာမှာသူအဖေအကြောင်းယောသက်အကြောင်းမတွေ့ရယောသက်အကြောင်းမရတော့ဆက်လမ်းပြောက်သွားပြီကျန်းစာယေရှုဆက်နှစ်နှစ်ယေရုရှလင်ဘက်ကပြန်လာပြီးမှသူ့အဖေမိနဲ့ပြန်လာပြီးတဲ့နောက်သူ့အဖေယောသက်အကြောင်းကျန်းစာမှတ်တမ်းပြီးတော့ဒါနဲ့ဘယ်ရောက်သွားမှန်းမသိဘူးအဲ့ဒီယောသက်ရှိတော့ဒါနဲ့ဣသရေလရောက်တော့စကားပြန်ရှိကျွန်တော်တို့ကတော့စကားပြန်လေးမေးကြည့်ကျွန်တော်တို့မေးတာဘယ်ရောက်သွားလဲသူဖြစ်ရတဲ့ကျန်းစာမှာတွေ့ရတော့ဒါနဲ့စကားပြန်ပြောပြသူတို့ဂျူးရဲ့တမိုင်းမှာအဲ့ဒီကနေပြန်လာပြီးတဲ့နောက်ပိုင်းယောသက်တည်သွားယေရှုအသက်7နှစ်နောက်ပိုင်းမှာသူ့အဖေယောသက်အကြောင်းကျန်းစာမှာတွေ့ရဘာကြောင့်လဲသူ့အဖေတည်သွားမရှိတော့မရှိတော့တဲ့အတွက်ကြောင့်မို့လို့ယေရှုဟာကျူးလူမျိုးထုံးစံအရာဆိုရင်သူကตาချင်းချင်းတအိလုံးရဲ့စာဝင်းနေရင်သူတောင်ရှိဒါကြောင့်တအိလုံးရဲ့စာဝင်းနေရင်အတွက်သူဟာသူ့အဖေရဲ့အလုံးလက်သမားအလုံးကိုဆက်လုပ်မှာဒီမိသားစုစာဝင်းနေရင်ကိုညတ်တယ်ဒါကြောင့်သူငငယ်လေးတွေကသူဘာလုပ်လုပ်တယ်လဲလက်သမားလက်သမားအလုံးလို့တအိလုံးကိုကြည့်ရဘာသူကตาချင်းချင်းအသက်30တိသူအိမ်အလုပ်ပဲတော့ကြည့်အသက်30တိမတဲခန်းကြီးနေကြည့်ပြီအဲ့ဒီသူရဲ့အသက်ဆန်းနှစ်ကနေ30တိသူဘာမှရှိတယ်မတဲနေ23ဖတ်မတဲနေ23တွေ့ပြီလားကြက်ဖတ်
아니 떡내 또 물었어. 떡내죠. 다소 신사면요. 예수 아니 떡내 좀 물었어. 가만 럭대 럭가 럭가 받고 있냐. 윙하네. 다고 나면 약간이야. 예수가 럭가 더 윙하네. 다고 나면 약간아. 야. 아이 떡내 코에 들어가. 나우소 우카라이 대야. 받아도 미안해. 该来过，这样的情况，都表明了，那我到都去了，为啥呢？那我都没得跟他们讲了，呀，妹妹，都不如少年干了，哎，你耶稣哈，他不那么来看呐，都呀呐，都冷的，耶稣冷的，都他不那么冷。 예수 따나이 따나이네 따나이 룰레 따나이네 대마지 산도 이노와 두려워 미래 따다미 반대하게 진화되 대야오 더미디야오 두아래 파타 더미디야오 나우다 카우자로 차미우도 와라 미래 나우 레디라고 자서 호베 미우여도 내 따다미 반대하게 Naya, orang naya bukan. Di mana dua? Naya bukan. Terus naya bukan. Yin, dua bernaya, dua bernaya. Nipunya, siapa tu? Kodai piola. Tapi sekarang aku kodai. Di mana le kodai? Di mana le kodai? Mimi naya sebab mana? Mana? Terus ni yang ni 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 cuci macam dua kilo ni yang sebelum mana? Baru tu tahu yang kedua. Tukar yang lo cari cuci nombor. Aku yang sudah sekarang mana? Mana ni? Mana? Jangan hubungkan ni yang lo tadi cari cuci macam jangan sekarang dia ni jadi. ที่เมื่อกันในยาวลดแต่ดินจ่าเลยเฉยมันในยาวสุดมันมาเลยแล้วที่เมื่อกันในยาวลดแต่ดินจ่าเลยเฉยมาหัวเมื่อกันแต่ยาวสุดมันยังยังยอมมาไม่ละมาวายุไอ้ตุ๊กจ่าเลยเฉยโน้วเป็นมันอะไรตัวจะน้องพี่เลยเฉยโน้วเป็นมันอะไรไอ้เราเล่นนั่นได้ไม่เต็มไม่เต็มไม่เต็มมาเราไปยัง Sekarang kau pergi ni deh, kau dah minta tahu. Maybe,
ဆရာရတခါလက် Facebook မှာတက်ညင်းတာတရားဟောဆရာကသူကတယောက်သမီးတယောက်ပဲကြားဘူးတဲ့အပွဲလို့ခေါ်တယ်လားသူအချိန်နဲ့သူမှတ်လေစကားကိုကဲစကုတ်ဖတ်ယောဟန်၅စကုတ်
你们高人断加马米加马米有我的爱情他就够够干了有要秘密的讲啥那拜倒是你的了耶稣都还不敢来有的爱骗了不敢来了有的爱骗了他说不敢来的把东西看没了看没了漏不拿你记得漏的是不来就罢了但是行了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 家里来能量家里来的压死卡梅罗不得不打音乐打住卡梅罗能量行了行了然后就不得啊不把钱给我搞不得不得你唱不能讲啥那叫一个男啊你们搞的广压抑一个人啊你不搞那个东西啊把你要讲嘛得要听讲嘛来讲那个会考也许我讲那个嘛比我讲我必要给讲嘛啊不我必要给啊难以有病得要给讲那个会考你穿机把那个东西也是了你记那嘛你们嘛比较白痴了是要给大家是要给我一看你了我带是你的人不太过了你不也把他开始干的不得了不得了得了第一期是要进入期期期那个时候那期有了是要变小家里变过了小家里有什么好那你没嘛是要给我的二天期有了对你的都不是我啊不行那不靠爱你眼光爱带你累把丢了没个理变化没个理哈你是要我呼吸的都不是把丢了对你的长路可乖的爱带你啊碰一样的那要我都你把我一点你不会记你爱想吧有人来回来你不会见到都有来这个都不要都回来了爱都回来是吧地都有来爱都回来是吧地都有来都不要来回来不来他们没看到有啊欧娜有口有啊地啊有啊北地不来有啊北的东西不来有啊他想这个爱都有多的来回来啊欧老这呢咱叫做有啊欧老有娘一起的可以多干嘛听吧拍击耶稣啊嘎来没带给他不带来人多了没带来人多了妈妈没带来人多了爱到你耶稣我的朋友啊你不看啥你不怕风声哪来的这种我看啥呢我丢了我丢了那个把我家家家里有骗你的就让他丢了家家把把了我你们丢了把地道理好了好了好嘞把地道理你丢丢不丢丢不啊那可以人在哪把我看啥呢我丢了也许我安娜丢丢丢啊那啊那鸡都可以啊ये जी को मा तशिया काला पड़ो तू बदु अलु रो ने तो आ ने बदु अता ना तो आ ने बदु लो ने लो को जी आ ने दाई ने तू पाया दा तो तू लो लो लु तदान सा ना हो लु ने ने बे लो लो ना हो ला तो अपो बे जी आ भया को नाउ सो काले का खानी कारण मट्टा के बाप पेतलों ने सगाया ना शिवों में शेरों का
တရားနဲ့တိမဲ့ကြောင့်မပြောနဲ့ဘာလို့လဲဆိုရှင်ကတဘောမတူအယေရှုကလိုက်တတ်ပြီးပြန်စားရှင်လူက20နဲ့နှစ်ရှင်လူက20နှစ်မှာသူတို့စကားများကြတယ်များတဲ့အခါကျတော့ဟလာများတဲ့ညအောင်အဲ့ဒါကိုမဖတ်တော့ဒီတိုင်းပြောသွားပြီအငယ်33 34မှာနော်အာစကားများအသေးသက်ချင်းဟလာအသေးသက်ခံရမယ်ဗောနော်အဲ့ဒါပြောတယ်ပြောတော့ရှိမောကအာဒါမျိုးကိုပြောနေအဲ့ဒီခန်းကြီး20နှစ်မှာသူညင်းနေညင်းတဲ့အခါကျတော့ဟာဘာပြောလဲဆိုတော့အဲ့လိုညင်းလဲညင်းရောအချင်းရလူငါးနောက်ကိုစောက်ပြောလိုက်ရောယေရှုကလည်းတပည့်ကိစ္စပြောနေရှိမောညင်းနေမတရားဘူးတော့အဲ့ဒါနဲ့အချင်းရလူငါးနောက်ကိုစောက်ယေရှုကိုစူးအင်္ဂလိပ်ကျမ်းစာကိုရှင်းအချင်းစားငါးနောက်ကိုစောက်အမြဲမလိုအချင်းရဲ့ငါနာကိုဆုံးဆန့်ကျင်နေရာခမဲတော်အရာဟုတ်ပါတယ်လေအစွဲသားဒါဆိုယေရှုကတော့ပြောပြီးပြီနော်ပြောလဲပြောပြီးတော့နောက်ပိုင်းသူတွေကားလိုက်တက်ခံကြီးကြတော့သူပဲဟိုသွားတယ်ကေဗရှိမန်ဘူးကြီးပါကေဗရှိမန်ဘူးကြီးမှာသူစုတောင်းသူရဲ့စုတောင်းခြင်းကိုစဉ်းစားမယ်ဆိုရင်ချွေးကပါလဲချွေးကဘယ်လိုတွက်လဲသွေးလိုတွက်ယေရှုတော့ငေတရှိမမဆူတောင်းတာချွေးကကွေးလို့ထွက်တနာလိုက်ချွေးကကွေးလို့ထွက်ပြီဆိုတော့ခံစားရတာအဲ့ဒါရုပ်ရှင်ကြိုက်တာကတကယ်ခံစားရတာတကယ်ခံစားရတာပုံစံလားပုံကရံပုံကရံတော့တကယ်ကိုခံစားနေရယေရှုကသူရဲ့စတောင်းချက်ကိုချာဤခွက်ကိုလုံးတိုင်းရင်လုံးသွားပါတော့တော့ကျွန်တော်လိုတိုင်းအဖြစ်ပါစေကိုတော့လိုတိုင်းကျွန်တော်မိမိတော့ဒီခွက်ကိုလုံးတိုင်းလေလုံးသွားပါစေဆိုတဲ့သိတာကားရိုက်တဲ့ကိစ္စဖြစ်တယ်လို့ပြီးပါတယ်မရဘူးသွားကိုသွားရမယ်ဆိုရင်သွားပါကျွန်တော်မိမိလွှဲလို့ရမှာခွက်လွှဲလို့ရမလားမရဘူးဆိုတော့ဒီနေ့ကသိတယ်သိတယ်သိတယ်လောကကိုသူကြွားမလာဘူးယေရှာယကျမ်းဆိုတာနှစ်ပေါင်း600ဆောယေရှုကြွားမလာခင်တည်း600ဒီပါဆိုရေရှာရကျမ်းဆိုအဲ့ဒီရေရှာရကျမ်းကတော့ပါပြီသားဘသူသွားမလဲငါအတွက်ကျွန်တော်သွားပါမယ်လို့စဉ်းသစ်တယ်ပြောတယ်လေယေရှုကအပြစ်ပြရရင်ယေရှုကယေနေငါမလုံရတော့ဘူးလေတယောက်သွားအသေးခံပြီးစီဘသူသွားမလဲယေရှုကကျွန်တော်သွားပါမယ်ကျွန်တော်မလုံပါအဲ့ဒီအချိန်မှာသူ့နာမည်ကခရစ်တော်ကြီးကျွန်တော်လွတ်ပါတယ်ပြောဘူးအတင်းလွတ်တာကသူ့ကိုယ်ကိုဝေခံထားတဲ့ဥစ္စာတကယ်တည်းလွတ်တဲ့အခါကျတော့ကားလိုက်တော့ဝေးနေတော့ပြောတာမရနေရနေရမဖြစ်ဘူးလို့ရှိမုံပြောတာတော့ရှိမုံပြဟောက်ပါဦးနင်းလားကလားကားလိုက်တက်ခံဒီကျတော့ပြည်သူရှိမမှာရတယ်ပြောပါလားအခုတော့မလုပ်နေနဲ့သူကသူတည်းကသူစက်တယ်တော့သူထဲမှာခံစားခံစားလားစားတယ်ဟောသူတို့ခံစားစူတောင်းပြီးထွက်လာတဲ့ခါမှာတပည့်တွေကလုပ်တယ်အဲ့ဒီလားအဲ့ဒီလားယေရှုကအဲ့ဒီချိန်ကအရေးကြီးလားအဲ့ဒီအရေးကြီးလားတပည့်တွေကသူ့ကိုစကောင်းပေးရမှာဘယ်တော့မှအခုချိန်မှလေးတပည့်တွေကအမှုထားငါနဲ့တူတဏှာလောက်တော့မစူတောင်းနိုင်ဘူးသူ့ကိုလည်းစကောင်းလို့ရတယ်တပည့်တွေကတူနေတာသူ့တို့ကသူ့ကိုလောက်သူတို့ကဘယ်လောက်ခံတယ်ဖြစ်စတာသူဘယ်လောက်ခံစားလဲပြန်ဝင်ပြီးတောင်းတယ်အဲ့ဒီစတောင်းချက်ပဲတောင်းတယ်ပြန်ထွက်လာတယ်ဟောလေအဲ့ဒါကိုပြန်ခံဘူးကျွန်တော်မင်းဘယ်နှစ်ကြိမ်တောင်းလဲဘယ်နှစ်ကြိမ်လဲ3ကြိမ်တောင်းစတောင်းချက်ဘယ်နှစ်ချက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 ်ကျွန်တော်မင်းခမဲတော်တစ်ခါတောင်းမရဘူးခက်ခက်ကတောင်းရဘူးလောကယေရှုတောင်းနေတာလေယေရှုကိုယ်တိုင်သူ့အဖေကိုတောင်းနေတာတခါတောင်းရတယ်ဒါပေမဲ့တခါနဲ့မမရဘူးခါခါခါတောင်းဒါဆိုသူ့အနေနဲ့ခဏရှိလားခဏရှိလားရှိဘူးသူ့ကိုယ်တိုင်တောင်းတော့အားမရဘူးတပည့်တွေကခေါ်တောင်းတယ်မြေမြာလာလဲဆိုတောင်းကြရတယ်တော့ယေကြည်တယ်ကျွန်တော်တို့အိတ်နေတာလေလုံးဝခံစားနိုင်တယ်တပည့်တွေဆိုတာကဆုတောင်းပေးဖို့ပြန်ပြီးတောင်းတယ်တောင်းပါဦးသူဘယ်လောက်ခံစားနေလဲသူခဏနေရှိတော့ခေါင်းမောင်းလားအေး
တနာပါတယ်ပြန်စစ်စားကြည့်တပည့်တွေကလည်းပြစ်တာနောက်ဆုံးသူကလည်းထွက်သွားဆုံးအောင်ကျွန်တော်မင်းပဲထွက်လာတဲ့အခါတော့ခွန်အားရှိတယ်အရှူလားရှင်းလားဒေဇာကြီးရှင်သူက20နဲ့နှစ်20နှစ်53ကိုဖတ်53ဘာသာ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 ကောင်းကင်တမန်ကလာအာမီယာယေရှုရဲ့အခြေတရားကောင်းကင်တမန်လာအာမီယာတဲ့အခြေတရားပါတယ်စဉ်းစားကြည့်သူဘလောက်ကြီးတိခိုက်တယ်အဲ့ဒီမစတဲ့ဒါဆိုယေရှုကလုံးလုံးလူမနေနဲ့လာဟုတ်လားဟုတ်ပါရဲ့ဟုတ်လားဟုတ်ပါရဲ့ကာရက်တာတိကျတာသူ့အတွက်လည်းယေရှုအတွက်တွေ့လားလုံးဝမလို့လုံးဝမလို့အဲ့ဒီကားတိုင်းကိုတက်အောင်ဆိုကောင်းတယ်မလားဟာပြီးပြီးသူဆက်သွားတယ်နောက်ဆုံးသူ့ကိုခေါ်သွားပြီစစ်သားတွေခေါ်သွားပြီလာဖမ်းသွားပြီဖမ်းပြီးမှတရားရုံးပြီတယုံနေမဟုတ်ဘူးတယုံပြီးတယုံကိုအမှုဆရာကျန်းစာပြီးတော့တယုံပြီးတယုံအမှုဆရာတယုံနေတယုံကလည်းနီးပြီးလေးတော့ပုံပေါ်သွားရအောင်ရှောင်းတယုံတယုံတယုံသွားရခေါင်းယုံတစ်ခုပြီးတူတူစစ်ဒီကယုံရောက်တော့ဦးစစ်ဘုကကလည်းကိုကလိုက်တင်တဲ့ကလိုက်တင်တဲ့အော်နေတဲ့လူကြီးကတော့ဦးစစ်သူဘယ်ရလဲဘုကဒီနေ့နဲ့ဆိုင်ဟိုဘက်နေတာကဟိုဘက်နေခေါ်သွားငါနေရာမှာမဟုတ်တာဘာလို့ငါစီခေါ်လာလဲရာသူကြီးကဘာဟိုဘက်ခေါ်သွားဘယ်ကြံခေါ်သွားဟိုဘက်ယုံရောက်ပြန်စစ်ဒီပြည့်စီကကိုကလိုက်တင်တာပါဒီပြည့်စီကကလိုက်တင်တာပါတရားရုံးမှာစစ်စစ်စစ်လူကောင်းကြီးအများကြီးလိုက်တာတော့သူ့ဖမ်းသွားတာတော့ငါစဉ်းစားကြည့်အပြစ်ရှိတဲ့လူတယောက်ကိုသူများဖမ်းခေါ်သွားတာလမ်းပေါ်မှာဒီတိုင်းရှောက်ရတာတဏှာနဲ့တဏှာဝေးလူတိုင်းကကိုယ်ကဲရဲနေတာရှုံးချနေတာကားလိုက်တင်သက်ပါလို့ပေါ်နေတာယေရှုဘုလိုခံစားမှန်းအခြေဘုရားစကားသူ့ထောက်ခံတဲ့သူရှိဘူးအဲ့ဒီအချိန်မှာအကုန်လုံးပြေကုန်ပြီအဲ့ဒါရုံရောအဲ့ဒီဝင်လဲစစ်စစ်စစ်တော့ဆုံးအာဒီကငါစီမှာဖြစ်တာမဟုတ်ဘိုးဘက်မှာဖြစ်တာတော့နောက်ဆုံးဒီဘုံချုပ်လိုက်ပိလက်မင်းစီခေါ်သွားတယ်။တော့ပိလက်စီခေါ်သွားပိလက်ကအဲ့ဒီဒေသကလူတွေအကြီးဆုံးပဲ။ဘယ်သူမှသူ့တရားမစီဘူးလို့ကြောက်။ဘာကြောင့်လဲ။မှားပြီးစီရင်ပြီးသူလဲသိပြီးတော့နောက်မကြောက်သူတို့ပြန်တရားဆွဲမှာ။နင်စီရင်တာလားနင်စီရင်တာလား။ပြောသူ့မှာဘာအပြစ်ရှိလို့နင်စီရင်လဲ။ပြန်တရားဆွဲဟိုလူတွေကလည်းကောင်းသိပြီးရတရား။ဒါကြောင့်မို့တောင်းတောင်းတရားသူကြီးကသူ့အမှုမစီဘူး။ဘာကြောင့်လဲ။သူ့မှာလည်းကောင်းလိုက်ပြီးအများကြီးရှိတယ်ပြီ။လောလောဆယ်အဘနာရဲ့ကောင်းတော်တွေကအားပါလို့အခုကိုဖမ်းပြီးတော့အစီအစဉ်ကြတယ်။ဒါကြတော့ယေရှုကလည်းနောက်လိုက်ပြန်အများကြီးရှိတယ်။ဒါပေမဲ့အခုချိန်မှာဒီဘက်ကအားတာတော့ဟိုနောက်လိုက်ပြန်ထွက်ပြေးရတယ်။စဉ်းစားကြည့်။ဒါကြောင့်မို့အရန်မကင်ွယ်ရင်ခဏလေးဟိုဘွဲ့တွေပြန်ထလာရင်ယေရှုသိပြီးမှဟိုဘွဲ့တွေထလာရင်အဲ့ဒီလူတွေပြန်တို့တရားဆွဲမှာအလူရတယ်။ဒါကြောင့်တောင်းတော်ဘုရားမစီရင်ဘုံပုံလုံးဒီပုံလုံးတော့။နောက်ဆုံးတော့ပိလက်မြေစီပုံလိုက်။ပိလက်မြေစီလည်းရောက်တော့ပိလက်ကအမှုစင်လိုက်လူက20နဲ့တော့ပိုက်ပြီလေမှာသူတို့နိုင်အပေပြစ်ဖို့များရှာတယ်ပြီးသွားပြီယေရှုမှာဘာပြစ်မှာရှိဘူးပိလက်ကပြောတယ်ဘာပြစ်မှာမရှိဘူးလူတွေကမရဘူးမရဘူးတတ်ပါအော်လေအာဘလောက်ပေါ်နေတော့ပိလက်ပြန်ဒါဆိုဒီနေ့ကပြောပြတယ်လူတယောက်ကိုအပြစ်ရှိတဲ့လူတယောက်ကိုလွတ်တယ်ပြီးတဲ့ဒီနေ့ဘာနာဘလည်းရှိတယ်ယေရှုလည်းရှိတယ်ဘလုံးတို့လုံးတယ်ဘာနာဘကိုလွတ်တယ်ယေရှုကတည်းကပိလက်ကလူချင်းမိမယ်လို့လို့မရဘူးစိတ်တကြပိလက်ကဆိုတော့လက်စီလက်စီလိုက်တယ်ဆိုတော့ပြင်စားတော့ဘူးလို့ဟုတ်ဘူးလက်စီလိုက်တယ်ဒီမှာပါလေငါနဲ့ဆိုင်တော့မင်းတို့လောက်တာနော်ငါမပါဘူးနော်မင်းတို့အတင်းတက်ချင်တာနော်ငါမဆုံးပြဘူးနော်လက်စီလိုက်တယ်လို့တော့မင်းတို့ခေါ်သွားတယ်မင်းတို့ပိလက်ကရှောင်လိုက်အမဘာကို
war talanu yai ba yesu talanu yai ba when the kid no shopping tro do ale when talanu yai ba tro khe ba ni dai yai ni ya yai ke ko tin dan pi la yai when ba ni yai yai cha ba ya ko to ya to ko ကိုနိုင်ရစာရထားဆက်နှစ်နိုင်ကြတော့ခမ
mai lo mien na lo mien na lo yesu ko lai do le chinau phaya a bai chaung chinau ko son de lo yesu son lai na son lai na son dao yesu ti lai na o la tu ko khmer lo son lai si tu ma a shi na khmer lo ko ni ya wa lo wa ya Cameros da Usima, Babuas of the Chino. Camero Camero Chino. Hansa, Papia, Tukaro, Yishu, yet the Sasset Kaya, who lived here. Now so get up. Tukansa Aluma Mahoe, the commander to get the Yamus with some kid. Commander to know we have a lot of. Obada, Ibada, Obia, Nibia, and Labion. And I am a founder, commanded to know again, Lavish Shipyard. Hayani, Bada, the old founding, and a commanded to know again who? Oh, Josa, Lave, Rua. Yes, you, Balu Kame, Kamero, Balu Sukin, yes, sir. Balu Chu. Chanda, you got it over. A teacher order. But you meant they don't get it, don't like. Come here.
you be a one. Dip in low. A pump with diamond. Dip in low. Sashi, Saku. No, a kid one. Jilwa Mure. Jilwa Mure Kama. Jino, Sashi Lani, Nasati Mala. A papa not Mala. Jilwa Mure Kama. No, it did more than within the Alo, Madame Aguaya. No, it did more than within the Jilwa Mujia, but did it? Look. So, any more than within the wood, Jesu Quatia. I didn't believe a machine. But now, no ill let her, may your team drop. May your team, but now, machine. I didn't know what she was. Tino, you should want the hour. I didn't know what you should, but they made a whole young, they be my daughter. They be my daughter. Be my. If I lay, Yeah.
ိုင်မှာရိုက်ရွေးပုံမြင်ကြတယ်ဘသူပြောနေရလဲယေရှုကိုပြောနေတာကားလိုက်ပါပြီလို့ရိုက်တက်လိုက်တယ်တဲ့ယေရှုအဲ့ဒီလူရဲ့အကြောင်းကိုပဲဒါဝိတ်ကပြောနေတယ်တဲ့ထိုသူကိုအကြောင်းပြုလျက်ဒါဝိတ်ဒီကဒါဝိတ်ကအဲ့ဒီလူအကြောင်းပြောတာငါဒီသာဝရဘုရားကိုအစင်မပြတ်မြတ်မောက်ပြုပြီအကြောင်းကကငါလက်ရမယ်လိုက်တည်ရှိတော်မူသည့်ပြည့်ငါဒီလှူရှာခြင်းမရှိရထိုကြောင့်ငါစိတ်လုံးဒီတက်တာခြင်းငါဝိညာဉ်လည်းရှင်လန်းခြင်းရှိဖို့မတော်ငါအသာပြီးမျော်လင့်လျက်ကယ်ယူလိုက်ပြီအကြောင်းကကကိုတော်ဒီအကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူအငယ်၂၈မှာလာပြီအကြောင်းကကိုတော်ဒီကျွန်ုပ်ဝိညာဉ်ကိုမရဏနိုင်ငံ၌ဒါဆိုအဲ့မရဏနိုင်ငံကိုဝါရပူစေယေရှုသူလည်းအဲ့အကြောင်းဒါဝိတ်ပြောလားပြောတယ်အိုက်ဒါဝိတ်ကပြောတဲ့အခါမှာဒီမှာတိတိကျကျရေးတဲ့အပိုင်းနဲ့30ထိုးသူဒီမိမိအမျိုးနယ်တွေကသူစာတိအပြင်ခရစ်တော်ကိုဘုရားသခင်ထမြောက်စေ၍ခရစ်တော်ကိုဘုရားသခင်ထမြောက်စေ၍မိမိပြည်ပေါ်မှာတင်တော်မူသည့်အကြောင်းဒိဋ္ဌံကျိတ်ဆိုတော်မူသည်ကိုပရောဖတ်ဉာဏ်အပြည့်တည်၍ဘာဖြစ်သည်လဲပရောဖတ်ဉာဏ်ရှင်းဖြစ်မဲ့ဟာကိုကြိုသိတာနောက်အငယ်32ကျတော့ထိုက်နေတယ်။လိုက်ဆိုခရစ်တော်ဤစိတ်ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မူ။ဘုသူရဲ့စိတ်ဝိညာဉ်ခရစ်တော်ဤစိတ်ဝိညာဉ်တွေ့လား။ဒါတော့ခမဲတော်ကခရစ်တော်ကိုထမ်းပြောက်စီတယ်ဆိုတာတင်းကြိုင်ကုန်းကနေလားမရဏကနေလား။မရဏပါဘူး။ဒါကတော့တင်းကြိုင်ကုန်းကနေလားမရဏကနေလား။မရဏကနေထလာတာဒီမှာတင်းကြိုင်ကုန်းလေးကခန္ဓာနဲ့ပေါင်းပြီးထသွားတာခန္ဓာကတင်းကြိုင်မှာဝိညာဉ်ကမရဏမှာဒါကြောင့်တိတိကျကျရေးတဲ့ခရစ်တော်ဆိုတဲ့စကားလုံးခရစ်တော်ဤစိတ်ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မူဟုတ်လားမဟုတ်လားဟုတ်ပါရဲ့ဘာလို့နားလဲလို့လို့တဲ့ချက်တော်ကြီးကိုမောင်တော်မအဲ့ဒါကိုကြည့်အနာဂတန်တဉာဏ်နဲ့ဟောလေဤအနာဂတန်တဉာဏ်နဲ့ဟောလေဤ30ဒါဆိုရင်ဒါဝိမာပရောဖက်ဉာဏ်ရှိလားရှိတယ်အနာဂတဉာဏ်ရှိလားရှိတယ်ယေရှုနဲ့ပတ်သက်ရင်ကြိုပြောထားလားဒါဆိုရင်မရဏမှာပြစ်မထားဘူးဆိုတာဒါဝိရဲ့အလောင်းပြောတာယေရှုအလောင်းပြောတာယေရှုအလောင်းပြောတာလူတွေကညင်းမှဆိုလို့ပေတရုကဓာတ်ရိုက်ထပ်ပြီးသူတို့ပြောတယ်ဟေးအဲ့ဒါဒါဝိကပြောနေတာသူ့အကြောင်းမဟုတ်ဘူးဘာလို့လဲဆိုတော့အခုငါပြောပြမယ်ငွေ29မှာသူပြောပြီငါတို့အမျိုးအဖအဖြစ်တော်ဒါဝိအကြောင်းကိုငါဒီသင်တို့ဟာအတိအကျပြောပြရစီရှင်းရှင်းပြောမယ်ကွာလေငါတို့ရဲ့အဖဒါဝိအကြောင်းကိုလေထိုဒါဝိဒီသင်ရဲ့သင်ကြီးတွင်၌ယခုတန်အောင်ငါတို့၌ရှိပြီဒါဝိရဲ့သင်ကြီးရှိတယ်လေသွားကြည့်ပါလားဒါဝိရှိတယ်လေပောက်တော်ပောက်ပြီအယောပဲရှိတော့တယ်အခုဒါဝိပြောနေတာကအသားကြီးလေပုံစံချင်းတော့မရောက်ဆိုတော့ဒါဝိကိုစတော်လို့လေဆိုသွားကြည့်ပါလားအသားဟာပောက်ပြီလေဒါဆိုဒါဝိပြောနေတာဒါဝိကြောင်းလားယေရှုကြောင်းလားယေရှုကြောင်းချက်တော့ပုံပုံမှာယေရှုခံနေကြတာယေကြီးပုံမှာလားမရဏမှာလားနှစ်နေရာဆိုတော့ဘာလဲနှစ်နေရာဆိုတော့ခန္ဓာနှစ်နေရာဆိုတော့ခန္ဓာဟုတ်လားမဟုတ်လားဟုတ်ပါရဲ့ရှင်လူက16မှာယေရှုကတထိုင်နေတာဆိုတော့ဟောတော့သူမသိဘူးဟုတ်လားတထိုင်ရလားဆိုကြောင်းတထိုင်ပြသွားလို့မရဏနိုင်ငံသွားလားသွားလားဒါစလူပဲသွားလဲပါရဏိကူဟုတ်လားမဟုတ်လားသူဘာကြောင့်အလောက်ကြီးတထိုင်ရမရဏသွားတယ်ဘာကြောင့်တိတိကျကျကိုပြောနေဘာကြောင့်ကိုပြောနေသူကိုယ်တိုင်အဲ့ဒီနေရာသွားလို့ရှိတယ်သူကိုယ်တိုင်အဲ့တထိုင်ရှိတဲ့နေရာသွားဖို့ရှိတယ်ကောင်းကောင်းသိဒါကြောင့်မလို့ဟေရှာယမှာအဲ့အကြောင်းနေတာလေဟေရှာယ50နဲ့3အပိုင်ကြီး4အပိုင်ကြီး4ဟေရှာ53အပိုင်ကြီး4လိုက်ဆိုပေပြီးမပေပြီးမတထေးလိုက်ရှိသည်အဲ့ဒါယေရှုအကြောင်းပြောနေတာအသေးစိတ်မပတ်တော့ဘူးပေါ်ကနေစဖိုင်အဲ့ဒါယေရှုဆိုတာအတိအကျခရစ်တော်ဆိုလို့ပေပြီးမတထေးလိုက်ရှိဒီရှိတော့ခင်ဗျာဒီဘဝကလည်းနံဘဝကလည်းနံဘဝကဘဝနံဘဝကလည်းနံဘဝအာမင်တစ်ချိန်မှာဒီဘုံမေးစရာရှိလာတာကလူက20နဲ့3ဘာဖတ်ဘူးမ
set down a pine thousand poor to be set down. Palero, lose only young man, to be a lose one, or only nine and not three to a line and a whole army man. Then a issue of attending an end with a name, but a people not a push. I never issue get one. Lose over the other. Oh, yeah, I get it. She didn't even, I didn't even want it. Although anything ever not wanted to come out. Oh, never anything ever able to want it. No, no. Macaba, she sure, who can I next you? Who can I never win him away? The chain of the Yama Rebbe. Who can I never win him? Where do I? Any winning at the chain of the Yama Rebbe. And I will not. The chain of my Chicago machine. The chain of the Ronishka. The chain of America machine. The chain of Camilo Eleva machine. The chain of Massimonia. How can they? How can they? How can they? The chain of a brand new. The chain of a man now. Why? Oh, la bona. Tajam. Shishua. Nandia. Nandia can be. Nandia. Pace of worship. Nandia. Pace of worship. ဒီမှာနားမလည်ဘူးမောင်မောင်မောင်များဒီနေ့ကိုတက်တာကိုစမ်းစစ်အဲ့ဒီယေရှုဟာမိတ်ဆွေချင်တော်ဆမာဆက်လူဘာတွေကတော့ပဒနီယာတော်ရှိပဒနီယာခံလို့ရှိပဒနီယာတဏီယာကခံထားတာကိုယုံရရမယ်ရမယ်ရဘူးတင့်ကိုပြုရှိတယ်နန္ဒီယာခံတဏီယာခံလို့မရဘူးနန္ဒီယာခံရအဲ့ဒီယေရှုကပြောတယ်အကျဉ်းတူ ကျေးဇူးတော်ကြီးလူရှိတဲ့ငါ့ကိုဝန်ခံရင်ကမဲတော်ရှိတဲ့ကမဲတော်ရှိတဲ့ဒီကမှာဟုတ်ကဲ့အကျဉ်းသူဒီလူရှိတဲ့ငါ့ကိုရှက်ကမဲတော်ရှိတဲ့ဒီကမှာရှက်စကံ၃ခုရှိလူရှိမှာလက်ခံတဲ့ကိုကမဲတော်ရှိတဲ့ယေရှုလက်ခံလူရှိမှာညီတဲ့ကိုကမဲတော်ရှိတဲ့ယေရှုညီလူရှိမှာရှက်တဲ့ကိုကမဲတော်ရှိတဲ့ယေရှုရှက် ရဲ့ယေရှုကယေရှုတင်အတွက်ခံတော်ကလူရှိမှာဟုတ်လားဟုတ်ပါဘူးကရာနီဝိမေယျဖြတ်သွားဖြစ်လာအဝိညာဉ်အာလုံးဉာဏ်ဒီမှာပြောရတာအကုန်ဉာဏ်နဲ့တရားရှိတယ်အဲကြောင့်ဒီနေ့ရောက်တဲ့ဒီမှာဒီပုံမှန်များကျွန်တော်ပြောရင်ယေရှုတင်အတွက်လူရှိမှာရှက်တဲ့ခံအဝိစာဘလာနဲ့စွတ်ခံအရှက်တဲ့ဝဲ ဘာသာယုံမဟုတ်ခရစ်စတန်ဘာသာမဟုတ်ဖျားမြင်တာဖြစ်လူရဲ့တက္ကနာဒီနေ့ဒီမသိနေတာဖျားကြီးဆိုရင်ပေတော်ကူနေတဲ့စက္ကနိုင်တာသိနေတယ်ကျွန်တော်တို့လည်းပေတော်တယ်လို့ပြောတယ်ဒါပေမဲ့ဒီနေ့ဒီမသိနေတာဖျားချက်ချမ်းသာတယ်ဒါကြောင့်ခုချင်းယေရှုငါ့ပြည့် နှစ်နေရာခံပြီးနှစ်နေရာခံပြီးတဏှာမဟုတ်ပါနဲ့နှစ်နေရာနှစ်နေရာမှာခံပဲနဲ့ပြောရအောင်ကျွန်တော်အာရန်ကြောင့်ပါလာတဲ့ပြဿနာနှစ်နေရာပြောရအောင်နှစ်နေရာခံရယေရှုနှစ်နေရာခံပြီးတဏှာနဲ့ခံလို့များဒါကြောင့်ယေရှုငါ့အတွက်နှစ်နေရာဆိုလို့မှခံသွားပါလားလို့လူရှိမှဒီခရစ်ကိုလက်ခံသိကိုခံရတော့ရှိမှာယေရှုနဲ့ ရှိပရဒနာအကျဉ်းသူဒီလူရှိမှာငါ့ကိုခံတာဘုကူငါ့ကမဲတော်ရှိမှာပေါ့အကျဉ်းသူဒီလူရှိမှာငါ့ကိုရေးပယ်ငါ့ကမဲတော်ရှိမှာဘုကူငါ့ရေးပယ်အကျဉ်းသူဒီလူရှိမှာငါ့ကိုရှက်ဘုကူငါ့ကမဲတော်ရှိမှာရှက်တယ်တင်းနဲ့ကျွန်တော်ခပြီးတော့ရှိရောက်တော့ရောက်လို့ရလူတိုင်းရောက်ပါတယ်ရောက်တဲ့အခါကျခမဲတော်ရှိမှာယေရှုကတင့်ကိုလက်ခံတင်ကလူရှိမှာသူ့ကိုလက်ခံတာလက်ခံဒါကြောင့်ခုချိန် ကမင်းကိုပြင်ပြီးမယ်စဉ်းစားငါ့ကိုယေရှုနှစ်နေရာစလုံးမှာခံပြီးခဲ့တယ်နှစ်နေရာစလုံးခံပြီးခဲ့တာတော့အဲ့ဒီကငါ့အတွက်ဟုတ်တယ်ခရစ်တော်လူရှိမှာဝန်ခံနေတဲ့လူရှိရှိအရင်ကတည်းကသဘောပေါက်ပြီးသားဆိုတဲ့အထိုင်အခုမှငါဒီနှစ်နေရာခံပြီးပါလားငါ့အတွက်နှစ်နေရာ တဲ့ဘောပေါ့ငါမှခုမှပဲတာဝန်ရှိနေပေါ့နှစ်နေရာအောင်ခံပြီးပါ
ဲ့ဒါကဘာသဘောပေါက်ပြီအခုငါနားလေအခုငါဝန်ခံခြင်းပဲဆိုရှိတဲ့နေရာမှာဒီရှိနေပါတယ်ဒီစပါဒီလိုစကားလေးရှိနေတော့သူများထွက်နိုင်လည်းမထွက်ဘူးသူများထိုင်နိုင်လည်းမထိုင်ဘူးငါသိထားတာကတဏှာအခုသိတာကနဏှာအော်ဒီလောက်တော့မှငါ့အတွက်ဝန်ခံသွားမှာဒီလောက်တော့အရှက်တကွဲနဲ့ကလာနီမှာအရှက်ဝဲနဲ့ခံပါလားငါတို့ငါကကားရည်ဘာကိစ္စလဲမရဏကိစ္စမှာမသိဘူးငါခုပါရှိနေဟာဘလောက်ဘာကကိစ္စပါလားအခုမှငါနားလေဆိုတင့်တွေ့ယေရှုရှက်ခဲ့ယေရှုအဆက်ဝဲခံတယ်အဆက်တခုရဲ့တိလူဆုံးတခုနှစ်ယောက်အလယ်မှာနေတာလူကောင်းတွေချားနေမှာနေတာလူဆုံးတခုညားနေမှာနေတာအခုမှလည်းငါရှိနေကွာတလောက်တော့ငါ့ကိုပြစ်သွားပါလားအဲ့ဒီညတတဘောပေါက်အခုမှတဘောပေါက်တယ်လက်ခံချင်ရှိရတဲ့အမြဲတမ်းရှိလို့ပါလားဘုရားကပြစ်လို့ချစ်တယ်နော်ယေရှုကားတဲ့တက်ခံပြီးမှယေရှုကားတဲ့တက်ခံပြီးမှသူ့၅မျိုးခံသွားတယ်၅မျိုးခံသွားတယ်ကားတဲ့ကိုယေရှုတက်တယ်တက်ခံဒီမှာသူဘာတွေခံသွားတယ်ကျွန်တော်ဖတ်ပြခေပြဲအခန်းကြီး9အငယ်9ရှင်းခရစ်တော်ဒီလူစားတွေဖြစ်တဲ့ဒီစီကလာတေခြင်းမှာကယ်လွတ်နိုင်တော်မူသောကြီးစွာသောကျွေးကြော်ခြင်းအကြီးကျယ်ရှိဖို့ဝါတယ်အကြီးကျယ်ဟောတယ်ကြီးစွာသောကျွေးကြော်ခြင်းမျက်လင်းချခြင်းခရစ်တော်ယေကျန်ခွင့်တော်ယေကျန်သုတောင်းပတ္ထနာပြုသည်ဖြင့်သုတောင်းရပါသူ့ဘဝမဟုတ်သုတောင်းပါလေကြောက်ရွံ့ရာအမှု၌ကြောက်တယ်သူကြောက်တယ်တခြားချင်းသူကြောက်တယ်ယေရှုကြောက်တယ်ငါချက်
င်းတကယ်ခံစားရတဲ့တော့အရှင်ဘုရားကနားနေတယ်မလို့မပါဘူးအရှင်ဘုရားကဒါတွေကိုသိပြီးသားဝန်ခံပြီးသားဘုရားဒါအခုမှနှစ်လျာခံမြေတာအခုဘုရားခံစားရတယ်တလောတော့ငါ့ကိုခံရပါမှန်မလို့ပါလူရှိမှာဝန်ခံပါမယ်ဆုံးရချင်ရှိတယ်ရတဲ့ပြည့်ချင်းတင်းကိုရရှိမှာမချမ်းသာစေခြင်းတင်းလို့ဖြစ်တယ်ချစ်တော်ကဘုရားမှာဘုရားရှိတင်းကိုချစ်တယ်တင်းရဲ့တတ္တဘုရားကိုတန်ဘာလို့ပြန်မလဲတဲ့ဒါကြောင့်လူရှိဘုရားရှိဝေခံတဲ့တတ္တဘုသူကငါ့ခမဲတော်ရှိမှာငါဝေခံတယ်တင်းလို့ခမဲတော်ရှိမှာယေရှုဝေခံမှာဖြစ်တယ်ဒါကြောင့်ကျွန်တော်ရှိတာတိုင်းပဲကျွန်တော်တော့မလိုက်စိုးဘူး။ယေရှုခရစ်တော်အပ်ချက်လုံးဒီအပ်ပြစ်သားဖြစ်ပါမိမိကိုမိမိမကယ်နိုင်ပါနှစ်နေရာစလုံးမှာခံခိုက်ပါတို့တော်လေကိုတော်ရှင်ဒီကျွန်တော်ကိုချီးပြီကျွန်တော်အပြစ်ကိုစားကားလိုက်ပေါ်မှာအသေးခံပြီးအသွေးတော့ကကျွန်တော်ယေရှုမြတ်ကိုစေချောပေးရောမကတင်ပြီးနောက်မရဏနိုင်ငံထိခံပေးသောကြောင့်ယေရှုတင်ပါသည်တုံရမြောက်သောနေ့မှာသင်ခြင်းမှရှင်ပြန်ထမြောက်ပြီးရှင်ဖြစ်ကြောင်းကျွန်တော်ယုံကြည်လက်ခံပါသည်ကျွန်တော်နှလုံးသားထဲမှာဝေရောက်နေရယူပါကိဝတ်ပါကိုရောကိုကျွန်တော်ဤကဲတင်ပိုင်ရှိအရှင်သခင်ဖြစ်ယုံကြည်ဝန်ခံပါသည်ကျွန်တော်ကိုအုပ်စိုးပါယေရှုနာမ၌ဆုတောင်းပါသည်အာမင်ယေရှုရှင်ပြန်နာမတော်ချီးမွမ်းပါဒီသားကြီးရဲ့တယောက်ချင်းတည်းရဲ့တက်တာကိုယေရှုနာမ၌ပေါ့ပြီးပါတမရှိမှာတွက်ပြီးမတည့်ရခရစ်တော်ကိုဝန်ခံတဲ့သားသမီးတွေသူတို့ရဲ့အတ္တကိုဘုရားရှင်တက်ပြပါဒီသားကြီးတွေကိုယေရှုပြုပါဘုရားသခင်ရဲ့ဝိညာဉ်တော်သည်အောဘသူတို့ရဲ့အတ္တမှာနှုတ်ကပတ်တော်နဲ့ပြည့်တဲ့အတ္တရောက်အောင်ဘုရားရှင်ဖြစ်ပြပါဝိညာဉ်တော်နဲ့ပြည့်တဲ့အတ္တကိုဖြစ်ပြပါတဘိုးနဲ့ပြည့်တဲ့အတ္တကိုဖြစ်ပေးပါတမန်တော်နဲ့ပြည့်တဲ့အတ္တကိုဖြစ်ပေးပါဘုန်းနဲ့ပြည့်တဲ့အတ္တကိုဖြစ်ပေးပါလူမြောင်များစွာတဲ့ကောင်းကြီးမင်္ဂလာဖြစ်စေပါသူတို့ရဲ့ခြင်လန်းတွေကိုပဲ့ပြင်ပါတမန်တော်လိုက်ခိုင်ခိုင်တဲ့အတ္တဖြစ်လာစေပါကြီးစွာကိုကြွယ်ဝစွာခံစားရတဲ့သားသမီးတွေဖြစ်စေပါယေရှုနာမ၌ဆုတောင်း၏အနံပါတယ်ဗျာအာမင်အားလုံးကိုဘုရားရှင်ကောင်းကြီးပေးပါစေ